ကျေနပ်စရာပဲ It is satisfactory ကျေနပ်စရာပဲ It is satisfactory ကျေနပ်စရာပဲသိကောင်းတာပေါ့ It's perfect မင်းမိသားစုနေကောင်းခြင်းလား How's your family How's your family မင်းမိသားစုနေကောင်းကြရင်လားမင်းဒီနေ့နေလို့ထိုင်လို့ပိုကောင်းလား Are you feeling better today Are you feeling better today မင်းဒီနေ့နေလို့ထိုင်လို့ပိုကောင်းလားမင်းကံကောင်းလိုက်တာ How lucky you are မင်းကံကောင်းလိုက်တာ How lucky you are တနည်းမဟုတ်တနည်းပေါ့ One way or another တနည်းမဟုတ်တနည်းပေါ့ One way or another မင်းနောက်နေတာလား Are you kidding Are you kidding မင်းနောက်နေတာလားငါတကယ်ပြောနေတာငါနောက်နေတာမဟုတ်ဘူး I'm not kidding I'm not kidding ငါနောက်နေတာမဟုတ်ဘူးအတီးပြောနေတာငါပြောတာလက်ခံရင်လား You can say yes to me You can say yes to me မင်းငါပြောတာလက်ခံရင်လား You can say yes to me ငါအားငယ်မိတယ် I feel very much alone I feel very much alone ငါအားငယ်မိတယ်မင်းခံစားနေရလား Are you suffering Are you suffering မင်းခံစားနေရလားမလှောင်ပါနဲ့မနှောက်ပါနဲ့ No kidding မလှောင်ပါနဲ့မနှောက်ပါနဲ့ No kidding No kidding မင်းလှုပ်ရက်လိုက်တာကွာ How dare you are How dare you are မင်းလှုပ်ရက်လိုက်တာကွာဘာရာထုလဲဘာအဆင့်လဲ What position What position What position ဘာရာထုလဲဘာအဆင့်လဲတခါတလေတွေးကြတာပေါ့ See you sometimes See you sometimes တခါတရံတွေးကြတာပေါ့နောက်မှဆုံကြမယ် I will catch you later I will catch you later နောက်မှဆုံကြမယ်မကြာမီပြန်ဆုံကြရအောင်လေ Let's get together soon Let's get together soon မကြာမီပြန်ဆုံကြရအောင်လေသိကောင်းတာပေါ့ That sounds great That sounds great သိကောင်းတာပေါ့ That sounds great တူတူပြောပါ Soft spoken Soft spoken Soft spoken တူတူပြောပါအလုံးမရှိအလုံးချလို့ Nothing for nothing Nothing for nothing အလုံးမရှိအလုံးချလို့ဘာကွာလို့လဲ Any difference ဘာကွာလို့လဲ Any difference ပြောဖို့ခက်တယ် It's hard to say It's hard to say ပြောဖို့ခက်တယ်အဲ့လိုမပြောရဘူးလေ Don't say like that Don't say like that
အဲ့ဒါလို့မပြောရဘူးလေငါ့ကိုလာခွာပါ pick me up pick me up pick me up